မျိုးဘာသာစောက်ရှောက်ရေးအဖွဲ့မဘာသာနာမည်နဲ့ဆိုင်မှုတွေကိုဇူလိုင်လ15ရက်နေ့နောက်ဆုံးထားပြီးဖြတ်သိမ်းပေးရမှာဖြစ်ပေမယ့်မန္တလေးတိုင်းဒေသကြီးမဘာသာအဖွဲ့ကသူတို့ရဲ့ဆိုင်မှုတွေကိုဆက်လက်ထားရှိသွားမှာဖြစ်သလိုအဲဒီဆိုင်မှုတွေကိုလည်းအပြည့်စည်မခံရစေဖို့လည်းအဆောင်အရှောက်ကင်းတွေချထားမှာဖြစ်ပါတယ်အခုလိုလှုပ်ဆောင်ရတာကအမျိုးဘာသာသာသနာစောင့်ရှောက်ရေးအဖွဲ့မဘာသာရဲ့ယက်တီကျန်းနဲ့လှုပ်ဆောင်ချက်တွေဟာတရားဥပဒေချိုးဖောက်ခြင်းမရှိတဲ့အတွက်ဆက်လက်ထားရှိဖို့ဆုံးဖြတ်လိုက်တာဖြစ်တယ်လို့ဦးဆောင်ဆရာတော်တစ်ပါးကမိန့်ကြားခဲ့ပါတယ်နိုင်ငံသားကသူတို့တိုင်းပြည်ရဲ့လုံခြုံရေးအန္တရာယ်ကိုမပြုဘူးဆိုရင်ဖွဲ့စည်းတစ်ခုလွတ်လပ်စွာဖွဲ့စည်းဖို့ရှိတယ်ဆိုတာအတိလဲကြားကြတာနော်အဲ့ဒါဘုန်းကြီးလဲနိုင်ငံသားဖြစ်တဲ့အတွက်ပြီးတော့ဒုဖွဲ့စည်းကနောက်တစ်ခုပြောချင်တာကနိုင်ငံတော်တန်ခါနိုင်ငံအဖွဲ့ဆိုတာတန်ခါအဖွဲ့အစည်းအဆင့်နဲ့ကြီးလိုက်ရင်တန်ခါတော်လေးကျန်ဖွဲ့ဒုဖွဲ့စည်းကမဟုတ်ဘူးလူပုဂ္ဂိုလ်တွေရောဖွဲ့စည်းတာမန္တလေးတိုင်းဒေသကြီးမဘာသာအဖွဲ့အနေနဲ့စိုင်းမုတ်တွေဆက်လက်ထားရှိဖို့ထုတ်ပြန်ချက်စာတစ်စောင်ကိုဗန်လ19ရက်နေ့ကထုတ်ပြန်ခဲ့ပြီးအဲဒီအတွက်မန္တလေးတိုင်းဒေသကြီးတန်ခါနိုင်ငံကမဟာနာအဖွဲ့ကလည်းမဘာသာဥတော်ဆရာတော်တွေကိုခေါ်ယူတွေ့ဆုံမေးမြန်းတာတွေပြုလုပ်ခဲ့ပါတယ်တော့တာဒီတို့နဲ့အဆိုင်ဘူးဒါကြောင့်ဟိုဒီနေ့ကပြင်ညာချက်ထဲမှာဖြစ်ပေါ်လာတဲ့နောက်ဆက်တွဲပြဿနာရရအစိုးရမှာသာတာဝန်ချီကြောင်းအဲ့ဒါပဲဒီမှာအခြားအခြားအနေနဲ့ကတော့လုံးဝအကျန်းဖက်ပြီးတော့မတုံ့ပြန်ဘူးလို့အမှခံမှာပါတာအဖွဲ့တွေကအကျန်းဖက်တာတွေပြုလုပ်သွားမှာမဟုတ်ပေမဲ့အဖွဲ့ဝင်မဟုတ်တဲ့မခံရနိုင်တဲ့သူတွေကအကျန်းဖက်တာတွေပြုလုပ်လာခင်သူတို့အဖွဲ့ရဲ့တာဝန်မဟုတ်ပဲအစိုးရရဲ့တာဝန်သာဖြစ်တယ်လို့ထုတ်ပြန်ချက်ထဲမှာထည့်သွင်းဖော်ပြထားပါတယ်ခင်ဗျာ